ဆိုရတရဲ့ငားနှစ်တာခီးမှာမတန်ဆွမ်းတွေရဲ့အလို့အကန့်အခွင့်အလမ်းပုံမိုရရှိဖန်တီးပေးတဲ့လို့မတန်ဆန်းသူများအကျုံးဝင်မူဝါဒရေးဆွဲသူတွေကပြောကြားလိုက်ပါတယ်။ဥထွန်းထွန်းသိန်းသတင်းပေးပို့ထားတာပါခင်ဗျာ။မတန်ဆွမ်းတွေအတွက်မူဝါဒရင်းရာလမ်းညွှန်ချက်ထွက်ရှိဖို့မတန်ဆွမ်းဖွဲ့တွေအားလုံးကသူ့ဆွန်ဆွေးမှုတွေဆက်တိုက်ပြုလုပ်နေပြီးအဆိုရတရဲ့ငားနှစ်တာခီးမှာမတန်ဆွမ်းတွေရဲ့အလို့အကန့်အခွင့်အလမ်းပုံမိုရရှိဖို့တောင်းဆိုနေကြတာပါ။ပဒါဆွမ်းနေအားလုံးကိုစားပြုတဲ့အဓိကအချက်၁၀ချက်ကိုအသေးစိတ်ပြုလုပ်ပြီးလွတ်တော်အတီးတီးနဲ့အစိုးရအဖွဲ့ကိုမကြာမီလပိုင်းတွင်ပေးဖို့တောင်းမယ်လို့လည်းပဒါဆွမ်းအဖွဲ့တွေကပြောကြားကြပါတယ်။အဓိကကတော့ပညာရေးပါမယ်အလုပ်ကင်ပါမယ်။နောက်ဒီများပြုသွန်းသွားလာတဲ့ဒီ barrier free ဖြစ်ဖို့ပေါ့နော်။ဒီစနစ်တွေနောက်တစ်ခုကတော့ဒီစင်ဒီနိုင်ငံတော်ကလှုပ်ဆောင်ခုလှုပ်ဆောင်နေတဲ့စင်ရဲမွတ်တူမှုရှော့ထားရေးလုပ်ငန်းစဉ်တွေဖွံ့ဖြိုးရေးလုပ်ငန်းစဉ်တွေမှာပဒါဆွမ်းနေပါဝင်လာဖို့ပေါ့နော်။အစိုးရတည်ရဲ့ဗန္ဒာရေးဆိုင်ရာခွဲဝေမှုတွေမှာလူမှုဝန်ထမ်းနဲ့မတန်ဆွမ်းနေအရေးအတွက် budget တွေတုံ့ပြန်ဖို့နဲ့မူဝါဒတွေထက်တွင်ဖြစ်စီပေးဖို့ဆန္ဒရှိနေကြပါတယ်။ပညာရေးကဏ္ဍမှာလည်းမတန်ဆွမ်းတွေအားလုံးတင်ကြားခွင့်ရဖို့ရွေးကောက်ပွဲမှာဒဏ်ထုံကြီးများမဲပေးဖို့မျိုးပြတွာလာရေးမှာလွယ်ကူစွာတွာလာနိုင်ဖို့နဲ့မတန်ဆွမ်းနေဥပဒေအကောင့်ထဲပို့ဖို့စတဲ့အချက်တွေကိုမူဝါဒနဲ့ထက်တွင်ဖို့အရေးမတန်ဆွမ်းအဖွဲ့တွေကပြင်ဆင်နေကြတာပါ။ဒီကိစ္စနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲကိုလည်းဇူလိုင်15ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။ခုလက်ရှိဆိုရသည်လည်းကျွန်တော်တို့မတန်ဆွမ်းတဲ့သူတွေကိုတိုင်းမဲပေးပြီးတော့မှလည်းဒါပါဝင်ရွေးချယ်ထားတဲ့အစိုးရဖြစ်တဲ့အတွက်ကြောင့်ဟိုပြည်သူလူထုအတန်ကိုနားထောင်နေလို့ပြောတဲ့အခါမှာမတန်ဆန်းတဲ့လူထုရဲ့အတန်ကိုလည်းဟိုရခင်ရခင်တွေထက်ပေါ့နော်ပိုနားထောင်ပြီးတဲ့ပို့ပြီးတော့မှကျွန်တော်တို့ဖြည့်ဆည်းဆောင်ပေးနိုင်တဲ့အစိုးရဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ပေါ့မြန်မာနိုင်ငံကမတန်ဆွမ်းသူအများစုဟာအလို့အကံ့ရရှိမှုနည်းပါးတာမတန်ဆွမ်းကလေးငယ်တွေပညာသင်ကြားခွင့်အပြည့်အဝမရတာပြစ်ပယ်ခံထားရမှုတွေရှိနေတယ်လို့လည်းမတန်ဆွမ်းအဖွဲ့အစည်းတွေကပြောဆိုကြပါတယ်လူမှုဝန်ထမ်းနဲ့ကယ်ဆယ်ရေးပြည်ထောင်စုချထားရေးဝန်ကြီးဌာနရဲ့2020ခုနှစ်မတန်ဆန်းသူများဆိုင်ရာနိုင်ငံတော်စစ်တမ်းအရလည်းမတန်ဆန်းသူအလုံးရဲ့85ရာခိုင်နှုန်းဟာအလုပ်လက်မဲ့တွေဖြစ်နေပါတယ်။2014ပြည်လုံးကျွတ်တကောင်စင်းအပိဒအစင်ခံစားအရတော့မြန်မာနိုင်ငံမှာမတန်ဆန်းသူဥယျာဉ်နေသက်သက်မှ3000ရှိနေပါတယ်။ကျွန်တော်ထွန်းထွန်းသိမ်းပါ